ဟယ်လိုမေမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆီယမ်မာလေးခိုင်ကျူတင်ရဲ့တပတ်စာတဲတော်ပင်ဟောဇင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇင်းကြီးကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိင်္ဂါချန်နယ်ကိုစပွိုင်းမင်းရီယာတွေဆိုရင်စ
ဒီနေ့ဒါသမီးချင်းမိတ်ဆွေများဒီတစ်ပတ်မှာအလုပ်နဲ့ပတ်သက်ပြီးတော့ကိုလောကကံရခက်ခဲပြီးမဲ့တယ်ပဲအလုပ်နဲ့ပတ်သက်ပြီးတော့အကျိုးမြတ်များစွာရရှိပါမယ်အလုပ်ကံခွင့်လန်းကောင်းဒီလေးရရှိစီမှာပဲဖြစ်ပါတယ်တို့ပင်ပဲအလုပ်လုပ်နေတယ်လည်းအခက်ခဲလေးတွေအမြင်နဲ့ကြုံတွေ့ရတတ်ပါတယ်ဒီအခက်ခဲကိုမိမိဘက်ကနေပြီးတော့အောင်မြင်စွာကျွမ်းသွားနိုင်မယ်လို့လည်းတွေ့ရပါတယ်ရ
ဒီနေ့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 
ဒီနေ့ကတော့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 
ဒီလိုမျိုးဖြစ်တဲ့အခါကျတော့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 ဒီလိ
ဒီကတော့ဖြစ်မဲ့ယောဂလက္ခဏာတွေဟာခြေထောက်နဲ့ပတ်သက်တဲ့ဝေဒနာ၊ကြိုက်ခဲနာခြင်းတဲ့ဝေဒနာ၊ဥပမာအဆင်မြင့်တွေကြိုက်တာခဲတာဒါမျိုးလေးတွေဖြစ်တတ်ပါရဲ့နော်။ အေးချမ်းမှုရေးချမ်းမှုတွေရောက်ရှိလာမှာပဲဖြစ်ပါတယ်။မိမိမျော်လင့်တောင်းတတွေနဲ့မိမိမျော်မဲ့ထားတဲ့ရည်ရွယ်ချက်တွေအကောင့်ထဲပေါ်နိုင်မှာပဲဖြစ်ပါတယ်။ကဲနဲ့ပတ်သက်ပြီးတော့ကံအလွန်အလွန်ကောင်းပါတယ်။ချီတိုးကံဆမ်းမဲ့တနည်းငွေသားသမီးချိမိတ်ဆွေများတုံညတလုံးကိုချီတိုးကံဆမ်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာပါလိမ့်မယ်၊ပွင့်လန်းလာပါလိမ့်မယ်။အားလုံးနဲ့
ပတ်သက်ပြီးတော့ဒီဇိုင်းမဲ့မဲ့နဲ့စိုက်ဆိုင်မြဲမြဲလုပ်ဖြစ်သွားတာမျိုးဒါမျိုးလေးကျွန်မမှာပဲဖြစ်ပါတယ်ရှင်။ဒီနေ့ကလေးသားသမီးချင်းမိတ်ဆွေတွေအတွက်ကံထောက်ဖက်ဖြစ်စီဖို့ရည်ရအောင်လေးပေးချင်ပါတယ်။ပြုလို့ဆောင်ရရမယ်ရေရလေးရတော့အိမ်ရဖျားမှာဘရာကျော်၅ခုသို့မဟုတ်၉ခုမကနန်စက္ကန့်လူတန်းချင်းဖြင့်မိမိခက်ခဲနေတဲ့တပတ်တာအဆင်ပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်အန်ဆော်ရီတနင်္လာသားသမီးချင်းမိတ်ဆွေတွေအတွက်ဟောစရာလေးဟောပြောပြပါမယ်ဖြစ်ပါတယ်ပထမဦးဆုံး၁၈ရက်နေ့မှာ၂၄ရက်နေ့အထိတနင်္လာသားသမီးချင်းမိတ်ဆွေတွေရဲ့အလုတ်ကင်ကနေစတင်ဟောပြောပြပါမယ်ဖြစ်ပါတယ်တနင်္လာသားသမီးချင်းမိတ်ဆွေများစရှိရဲ့ဒီမှာ24ရဲ့တော့တွင်အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုတ်ပြဲအကိုင်းပြဲဖြစ်တတ်ပါတယ်အလုတ်တွေနှောင့်နေတတ်ပါတယ်မိမိတွင်စိတ်အနှောင့်အယှက်အမျိုးမျိုးလေးကျင်းဝတတ်ပါတယ်နော်တံမိုးကြီးသောပစ္စည်းများထွက်တတ်ပါတယ်ဒီလိုစိတ်ပါနော်မိတ်ဆွေပေါင်းတင်နဲ့ပတ်သက်ရင်လည်းပဲမိတ်ဆွေနဲ့ကိုယ်နဲ့ကြားမှာစိတ်ဝမ်းကွဲစီတဲ့အကြောင်းတရားလေးပေါ်လာတတ်ပါတယ်နောက်တနင်္လာသားသမီးချင်းမိတ်ဆွေတွေကိုအင်္ဂါသားသမီးများကအခုကြီးထောက်ပံ့ကောင်းပေးလာပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့အကူအညီကောင်းအထောက်ပံ့ကောင်းများစွာကိုခိုင်ခိုင်ပါပါရရှိစေပါပဲဖြစ်ပါလိမ့်ရှင်။ဆွေမျိုးကြီးကိုမောင်မားတွေရဲ့အကူအညီကောင်းနေနောက်ရဝေးမှာရှိနေတဲ့ဆွေမျိုးသားချင်းတွေနဲ့အဆက်တွေကောင်းတွေရရှိတာမျိုးတွေဒါမျိုးလေးတွေ့ရပါတယ်။တနင်္လာသားသမီးချင်းမိတ်ဆွေတွေအတွက်မိမိကိုယ်တိုင်ကတော့ခရီးသွားဖို့နှောင့်နှေးနေပေသို့တော့ရဝေးမှာရှိနေတဲ့မိမိရဲ့မိတ်ဆွေတွေမိမိရဲ့တကယ်ချင်းပေါင်းသင်းတွေမိမိရဲ့ဆွေမျိုးသားချင်းတွေစီကနေပြီးတော့မှအခုကြီးထောက်ပံ့ကောင်းတွေကိုတွေ့ရမှာပဲဖြစ်ပါတယ်ရန်အန်ဒီရဲ့ဂယုဆိုင်ပေးပါမိမိအပေါ်မှာလိန်လေတာမိမိကိုလှည့်ပြားတာဒါမျိုးလေးခံတတ်တယ်နော်
အချီးနဲ့ပတ်သက်ရင်ယူဆိုင်ပါအချီးနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့ကြားထဲမှာလူကြီးတွေအချီးကဲတွေကြောင့်မို့လို့တယောက်နဲ့တယောက်ဟာအဆက်အသွယ်ပဲပြတ်နေတယ်လို့ဒါမှမဟုတ်ရင်လည်းပဲချစ်သူနဲ့ကိုယ်နဲ့ကြားထဲမှာအမြဲတမ်းစိတ်ပင်ပန်းနေရတာမျိုးဒါမျိုးလေးကျွန်တော်တပါးရင်အိမ်တော်ကြီးနဲ့ပတ်သက်ရင်တနေ့လာသားသမီးချစ်မိဆွေတွေရဲ့အိမ်တော်ကြီးအေးချမ်းမှုတာယာမှ
ဝမ်းနဲ့ပတ်သက်တဲ့ယောဂနောက်ပြီးတော့အစာအိမ်ရောင်ရမ်းတာဘိုက်အောင်တာဒါမျိုးလေးခံတတ်ပါတယ်အေးချမ်းမှုညေးချမ်းမှုတွေမရှိသေးပါဘူးဘာဖြစ်လို့လဲဆိုတော့ဥပမာအလုပ်ကိန်းနဲ့ပတ်သက်ပြီးတော့ခက်ခဲစီတဲ့အကြောင်းတရားလေးတွေကိုကြုံတွေ့ရတဲ့အခါမှာမိမိအနေနဲ့စိတ်မောပြီးတော့မှအလုပ်လုပ်နေရတယ်စိတ်ပင်ပန်းပြီးတော့မှအလုပ်လုပ်နေရတယ်ဒါကြောင့်မို့လို့မအေးချမ်းသေးဘူးဆိုတ
chain video loop bar, a yank and your bum of a loop body, T2 can sank and may so you know. Chow the long a pine can video T2 can salu yavari. Then lavali, swell lavali me, well and lavali me. I don't know about the video who has your genie day come on. So what of who and whom you go, maybe the no one but you do yahoo, maybe the net the Canada. Kakin me, the Canada, gender to date me, now so ma, maybe Pinny Yari Aloha. A simple hoop, your shame hoop, genu hoop, and really Yashi Siba with your body. The Nila da the Michi Miss with it, can't help every Sibu, Yari Yari Beach and body. The Nila da the Michi Miss with ya. You lose on Yamay Yariaga, Tamene Jatane, Navy Roma, Quirigu, a Sawawa Lily, Jujimpi, Udo, Ujimpi, Tana, Ujimpi, maybe Kakani get a better, Sibi Amyadwame, Ludria Varishi. ဒီနေ့ဒီအင်္ဂါသာသမီးချစ်မိတ်ဆွေရဲ့အလုတ်ကင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်အင်္ဂါသာသမီးချစ်မိတ်ဆွေများအလုတ်ကင်ကောင်းများစွာကိုကြုံတွေ့ရပါလိမ့်မယ်အလုတ်နဲ့ပတ်သက်ပြီးတော့အခွင့်လန်းကောင်းတွေရရှိမှာပဲဖြစ်ပါတယ်အလုတ်ကနေပြီးတော့နေရာကောင်းရတာအလုတ်ကနေပြီးတော့အခွင့်လန်းကောင်းတွေရရှိစေတာဒါမျိုးတွေလည်းကျွန်တော်မှာပဲဖြစ်ပါတယ်တန်ဖိုးကြီးတော့ပြင်ဆင်များဝ
ဒီလိုမျိုးပါတမိုးကြီးပစ္စည်းရတာမျိုးတွေလည်းတွေ့ရပါတယ်နောက်တစ်ခုကအင်္ဂါသားသမီးချင်းပေးဆွေတွေကိုအခုကြီးပေးမဲ့သူကစနေသားသမီးတွေကအခုကြီးထောက်ပံ့ကောင်းတွေပေးလာမှာပဲဖြစ်ပါတယ်နောက်ခုကဒီလိုအခြေအနေမျိုးပါအင်္ဂါသားသမီးချင်းပေးဆွေများဆက်ရှိရနေမှာ 20ချင်းချင်းပြီးတော့မှလုံတော့မေဆိုလို့ချင်းပုံအောပြီးတော့လုံလိုက်တဲ့အရာမျိုးလေးတွေဆိုရင်အဆင်ပြေပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ချက်ချင်းဆိုသလိုပေါ်လာတဲ့အကြံကိုချက်ချင်းကောက်လုံလိုက်တဲ့အရာမျိုးဆိုလို့ချင်းအမှားရွေးလေးဖြစ်တတ်တယ်နော်ဒါကြောင့်ဒါလေးကိုတော့ဘယ်လိုစိုက်ဆိုင်ချင်ပါတယ် အင်္ဂါသားတို့ချင်းမိတ်ဆွေတွေဒီတစ်ပတ်တာကာလတစ်ခုမှာမိမိဆွေမျိုးသားချင်းတွေကအကျမ်းမာရေးအသေးအတန်ရဲ့တဲ့တရင်နေကြတတ်ပါတယ်နောက်တစ်ခုကမိမိကိုလိုက်ကလည်းပဲအဲ့ဒီအတွင်းစေဝါစေရိတ်ကြီးအထောက်ပံ့ပေးရတာမျိုးတွေလည်းပဲကျင်းဝတတ်ပါတယ်နောက်တစ်ခုအင်္ဂါသားတို့ချင်းမိတ်ဆွေတွေခရီးထွက်မယ်ဆိုလို့ချင်းရင်နေကောင်းရက်တာလေးရွေးပြီးတော့မှခရီးထွက်ပါမိမိအနေနဲ့ဒီတစ်ပတ်တာကာ
Nak buat di luar sini mewah, mimi ini ni, aku pion lagi dia ada kuka, pion masuk mari dia pihat awal dia. Aduh pion masuk mari pihat awal dia kama, mimi ni, jika ni, sesanya, nak buat mimi ni, mesti bau ni ni sesanya, kau apa mak, cemnya luar mahu lirik kaya dia, dah jauh ingat ada mici mici ni, pion rasura, teri teri tapi lo mak pion susah sama. Yang ini ye, lawa mesti bau sih. Aci ini pada video, jadi ayam kue me, lucu lucu pola balik me. Ini pada video, bida suri, mui cik isari, lusu sepi ni ramu, bibi bio mentar ada time pisau ramu, di dua cak ini sepi ni balik me. Jemai ini pada ye no, kayu sayap, semua le jemai mui ramu sih. Tobi me bibi ni ne, baik ne mudah ramu ni kita pare, dah jauh dari dah balo. Ini jamu ni jamu lo, mesti dia buka jamu ni suro. Kau kisah mahu pendek, tu biar kisah aduin. Kau apa awi punya begini, semua ni ada yang ada yang siapa ni?
ကျွန်တော်တို့ရဲ့ကန်နဲ့ပတ်သက်ပြီးတော့ကန်အားကောင်းပါတယ်အင်္ဂါသားသမီးချင်းမိတ်ဆွေတွေထီထိုးကန်ဆန်းမိတ်ဆွေတော့နှစ်တလုံးထီထိုးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာပါမေးပွင့်လန်းလာပါမေး မိမိဝင်လာတော့ငွေကြေးဒီအကြီးအကဲကိုပြန်ပြီးတော့မှထောက်ကူပြုရမယ်ထောက်ပံ့ပေးရမယ်ဒါမျိုးတွေလည်းတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပုံမှန်ဆရာကြီးခြုံငုံပြီးကြည့်လိုက်တဲ့အခါမှာကိုတီကိုလုံနေတဲ့အရာတွေအပေါ်မှာအာယုံစူးစမ်းမှုလည်းရှိတယ်နောက်ပြီးတော့ကိုကရည်ရွယ်ချက်တွေလည်းနောက်ထပ်ရှိနေသေးတယ်နောက်ပြီးတော့လုပ်ငန်းတွေလည်းစတင်ဖို့ဖန်တီးဖို့လည်းပဲရှိနေသေးတယ်ဒါဆိ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့အထိတ်ထံပရိစိတ်ပါဆေးရမယ့်ယရိယာကအထိတ်ထံပဲတုတ်ပါမိမိအနေနဲ့အထိတ်ထံပရိစိတ်ပါဆေးရမယ့်အထိတ်ထံကကြတော့ဘဂဝါဆိုတဲ့ဂါထာလေးကိုနေ့စဉ်ပုံမှန်ကိုယ့်ဘက်ကိုယ့်ဘက်ပရိစိတ်ပေးခြင်းဖြင့်မိမိခက်ခဲနေတဲ့တစ်ပတ်တာဆင်းပြေအောင်မြင်သွားမယ်တို့တွေ့ရပါတယ်ရှင် ဒီမိတ်ဆွေတွေအတွက်ဆက်ရှင်ရည်ဒီမှာ21ရည်ဒီဒီအလုပ်ကိန်းကနေစတင်ဟောပြောပြပါမယ်ဖြစ်ပါတယ်ရှင်ဘုဒ္ဓဟူတာတပည့်ချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့အတိုက်ခံနေပြောနေရပါလိမ့်မယ်ဆိုရပါလိမ့်မယ်မိမိအနေနဲ့အလုပ်ပါကိုယ်သိစိတ်မပါတာမျိုးလက်ရှိအလုပ်မှာဘယ်လိုရှင်တော်တာမျိုးနေရာရှိပြောင်းချင်တာမျိုးဒါမျိုးလေးတွေပဲကျွန်တော်မှာပဲဖြစ်ပါတယ်တာမိုးကြီးပစ္စ
ကိုရရှိပါပဲဖြစ်ပါတယ်။ကောင်းသောတဲ့ရင်ဒီကြားပါပဲဖြစ်ပါတယ်။ ကျမ်းအနည်းနဲ့နှောက်ရှက်တိုက်ခိုက်တော့ဝါမရှိပါဘူးရှင်။ဘုရားရှင်။အချီးနဲ့ပတ်သက်ရင်တော့ဆေးရှုပ်ဆရာကောင်းရှုပ်ဆရာမျိုးတွေကျောင်းဝတ်တက်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့မိမိအိမ်တော်ဘက်ရဲ့အလုပ်ကိန်းတွေနဲ့ပတ်သက်ပြီးတော့အခွင့်အလမ်းတွေပေးဆုပ်နေတာမျိုးတွေလည်းကျောင်းဝတ်တက်ပါတယ်။ကျမ်းမကြီးနဲ့ပတ်သက်ရင်ဘီယူဆိုင်ပါအဓိကတော့အေးပတ်တာနောက်ပြီးတော့
အေးချမ်းမှုရေးချမ်းမှုတွေမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံအလောကဟွာတွေဒီတစ်ပတ်တောင်မှာဗုဒ္ဓဟူသားတပည့်ချင်းပြည့်စွေများခရီးထွက်လို့စိတ်ပေါ်တယ်ဆိုရင်ခရီးကံအရန်ကောင်းနေပါတယ်နော်။လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာမယ်ဖွင့်လန်းလာမယ်ချီထူးကံဆန်းခဲ့မယ်ဆိုရင်တော့တစ်တလုံးချီထူးကံဆန်းလို့ရပါတယ်နော်။ အောင်းနဲ့ပတ်သက်ပြီးတော့ရှင်လန်းလာမယ်ဖွင့်လန်းလာမယ်ချီထူးကံဆန်းခဲ့မယ်ဆိုရင်တော့တစ်တလုံးချီထူးကံဆန်းလို့ရပါတယ်နော်။အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာထွေးထွေးထွေးရဲ့တို့မတွေ့ရပါဘူးရှင်။မိမိဘက်ကလည်းဖွင့်လင်းစွာယူသားပါဒါဆိုရင်တော့ကိုယ်စီကိုဆက်ဆံလာတဲ့မိတ်ဆွေအကြီးကြီးအပေါင်းအသင်းဆွေမျိုးဒါမျိုးတွေကမိမိကိုဓာတ်ရိုက်ပွင့်ပွင့်လင်းလင်းနဲ့ယူယူသားသားနဲ့
ဒီနေ့ကျွန်တော်တို့ရဲ့ဇီဒီယိုသွားပါပြီးဇီဒီယိုရောက်ပြီဆိုရင်ကျိုးရှိခွင့်ပတ်ပတ်လေလုံးပါမုံလို့ရေပေါ်တူပေးပါနိုင်ငံရဲ့ချာပြပမှာရောက်နေတဲ့ချစ်ပေးဆွေတွေဟာအိမ်မှာမုံလို့ရေပေါ်ကိုလုံးပြီးတော့ကန့်လို့ရမယ်ဆိုရင်လည်းပဲအိမ်ဖျားမှာကန့်လို့ရပါတယ်အဲ့တော့ဇီဒီယိုသွားနိုင်တဲ့ချစ်ပေးဆွေတွေအကြတော့ คนนี้ตาตะมีเนี่ยอีกอคุณีอถอกปั่นกองอคุณีกองนี่ยาชิเสียวโตดิโลเล็กถูกไกลน่ะบ่เนาะเสร็จชื่อนี่มาณเสร็จดีๆที่จาตาปรีตาตะมีนี่เนี่ยอลุกไก่ก็นี่สะเด่พอเปียวไปบ่าเลยဖြစ်ไปเลยရှင်จาตาปรีตาตะมีชิเสียวเนี่ยอลุกเนี่ยปะทะไปแล้วคนล้างกองนี่ปုံไปอลุกไก่คุยนี่ย้ายยันชิไปอลุกเนี่ยปะทะไปแล้วสิทธิ์ชั้นตาไปอลุกตาวินนี่เนี่ยยันไปดูเป็นมั้นนี่บ่าเลยมั้ย တံပိုးကြီးတော့ပြည်စီများဝင်လာဖို့ရှိပါတယ်။မိတ်ဆွေတွေရဲ့အကူအညီထောက်ပံ့ကောင်းတွေရရှိပါပဲဖြစ်ပါတယ်။မိမိရဲ့နာမည်ကိုတရင်ကောင်းတော်ကောင်းသောကုန်တရင်တွေကြော်ကြားစီပါပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်တဲ့ကိစ္စရည်တွေအကူအညီထောက်ပံ့ကောင်းတွေကိုရရှိစီပါပဲဖြစ်ပါတယ်။ဆွေမျိုးတွေပူပန်ရတာဆွေမျိုးတွေနှုတ်ဆက်တင်ရတာ စိတ်မကောင်းစရာဖြစ်ရတာဒါမျိုးတွေလည်းကျွန်တော်တက်ပါတယ်။ကြာသာပြီးသားသမီးချင်းမိတ်ဆွေတွေကိုတနည်းမှာသားသမီးကအခုညီကောင်းပေးလာပါလိမ့်မယ်။ကျန်အနီးရဲ့နောက်ဆက်လေးတို့ရှိတယ်နော်ဒါလေးတို့ဘယ်လိုစိုက်စီခြင်းနေ။
အချင်းနဲ့ပတ်သက်ရင်တော့မိမိခြေသူနဲ့မိမိနဲ့ကြားထဲမှာစိတ်မကြည်မသာတယောက်နဲ့တယောက်မခုံမပြောချင်တော့အောင်ဒီလိုမျိုးစိတ်ပြည့်စရာလေးကျောင်းတက်ပါလေဒါကြောင့်အချင်းနဲ့ပတ်သက်တတိထားပါအိမ်တော်ကြီးနဲ့ပတ်သက်ရင်တော့အချင်းညီပါလိမ့်မယ်ဂျမိုင်းနဲ့ပတ်သက်ပြီးတော့စူဝါတဲ့ယောဂမျိုးလုံးဝမရှိပါဘူးရှင်ရခင်ကနေကကြားတာပြီးတာသမီးချင်းမိတ်ဆွေတွေမှာဂျမိုင်းအញ្ញန်ရှိနေတဲ့သူ
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုအကူအညီကောင်းအထောက်ပံ့ကောင်းများစွာကိုခိုင်ခိုင်ပါပါရရှိလာပါပဲဖြစ်ပါတယ်။ကဲနေပတ်သက်ရင်တော့ကံအလွန်ကောင်းပါတယ်။ထီထိုးကန်ဆယ်မယ်ဆိုရင်တော့ရှစ်တလုံးကိုထီထိုးကန်ဆယ်လို့ရတယ်နော်။လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာမေးပွင့်လန်းလာမေးဝေးကြီးနဲ့ပတ်သက်ပြီးတော့အထုပ်အထည်စုလိုက်ပုံလိုက်ဝင်လာပြီဆိုတဲ့ကံတရားလေးတွေ့ရပါတယ်။ အလုံးနဲ့ပတ်သက်ပြီးတော့ဖွယ်စရာတွေကိုကျုံ့ဖို့ပြီးကြည့်လိုက်တဲ့အခါမှာဘေးအရာကိုမှဆူဆူမမပူပန်စေတာမျိုးမတွေ့ရပဲနဲ့ကိုကြားတဲ့ဒီတပတ်တာကာလတစ်ခုမှာသတင်းကောင်းလေးတွေချမ်းရမယ်ပီတိဖြစ်စရာလေးချမ်းရမယ်စိတ်ချမ်းသာစရာလေးကျုံ့ပေးရမယ်လို့တွေ့ရပါတယ်ရှင်။ဇာတာပိသာသမီးချစ်မိတ်ဆွေများအတွင်းကံထောက်ပံ့ဖြစ်စေတဲ့ယရိယာကောင်းလေးပေးချင်ပါတယ်နော်။ ဒါဆိုရင်တော့မိမိခက်ခဲနေတဲ့တပတ်တာပိုး၍အဆင်ပြေသွားမယ်ပိုးလေးအောင်မြင်သွားမယ်လို့တွေးရပါတယ်ရှင်။ဒါသမီးချင်းမိတ်ဆွေတွေအဆက်ရှင်ရည်မှာ21ရည်တည်းဒီအလုတ်ကင်ကဒီစတင်ဟောပြောပြီးမှာပဲဖြစ်ပါတယ်ရှင်။တောက်ချာသမီးချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့မိမိအနေနဲ့အလုတ်လျှောက်ထားတဲ့သူတွေနောက်ပြီးတော့ပြပောက်ကိုထွက်ပြီးတော့မှအလုတ်ကိစ္စလေးရုပ်စုထားတဲ့ကိစ္စရည်တည်
ไม่สวยแก่ยังก็ว่าดิต้องจ่าตาตะบี้ชิบิสวยดิกูจ่าตาบรีตาตะบี้ก็อกูญีก็ท้าวปั่นกองดิกูไปหน่ามาเป็นဖြစ်ပါดิอีเนี่ยปัตตะบี้တော့สึกบัวมาอีเนี่ยปัตตะบี้တော့นอกแสนเตียมาอีเนี่ยปัตตะบี้တော့ข้าวชุบเตียราดาลูกนี่เราจงว่าตะบาดิสวยมิวญีกูมอมมาอีเนี่ยปัตตะลูกจีอิมตะมาเสกชุบมาบาเมข้าวชุบมาเม ฉันอันนี้เนี่ยเอาเสร็จတော့မရှိဘူးသူပဲမယ်လေမိမိအပေါ်မှာမနာလိုလို့မိမိနဲ့လိုက်ပြီးတော့ပကုန်းကြီးရှင်တာမိမိကိုလိုက်ပြိုင်တာဒါမျိုးတွေတော့ကျွန်တော်တက်ပါတယ်အချီအင်းနဲ့ပတ်သက်ပြီးတော့မျက်နှာအလုံးအလုံးပွန့်လန်းလာပြီနောက်ပြီးတော့ချစ်သူခင်သူတွေပေါ်နေပါပဲဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်လည်းမိမိအိမ်တော်ဘက်အပေါ်မှာမိမိဒီပို့ပြီးတော့မှ จีนเนี่ยนี่ดาปูพี่รอสิทธิ์ชั้นตาดีดาบิบิไอ้หนองไปเยอะอึกไก่นี่ก้องสิรู้ปูพี่รอเปียวชวนสิดาดาอยู่นี่จ้องเตียนี่ด้วยอ่ะเนาะแกเอาเสร็จไต่ไก่ลงอ่ะลงอ่ะไม่ใช่ป่าวสิเจ้ามาอีเนี่ยปะตะเองไส้ป่าต้องจ่าตาตะมีชิบิสวยเนี่ยยุคติเนี่ยผิดสิดาอุปมาคุยไก่ขันอ่ะดาบ่ตวายลายเนี่ยจองกุขันอ่ะดาตะคุกุตะวาตะคุกุอเสกชื่อเนี่ยตะวาเว้ผิดๆอเสกไม่ชื่อเนี่ยตะวาเว้ผิดๆ အကန့်ခံရမျိုးလေးကျောင်းဝတ်တဲ့တဲ့ဒါကြောင့်တတိထားပါနော်ကံနဲ့ပတ်သက်ပြီးတော့လည်းပဲကံအားနေနေပါတယ်ကံအားနေနေဆိုတော့ထီထူးကံစမ်းမယ်ဆိုရင်တော့ချင်းချင်းပြီးတော့မှထီထူးကံစမ်းစေချင်ပါတယ်မိမိရဲ့ခွန်အားနဲ့မိမိရဲ့ညံအားနဲ့အလုပ်လုပ်လို့ရတဲ့ကိစ္စတွေအကုန်လုံးကောင်းတယ်ကံနဲ့ပတ်သက်ရင်တော့အားနေတယ်နော်ဒီတော့မဖြစ်မနေထီထူးခြင်းနဲ့ကံစမ်းခြင်းနဲ့ဆိုတဲ့တောက်ကြသားသမီ
အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာတွေချုံကိုပြီးကြည့်လိုက်တဲ့အခါမှာအရာရာကိုမိမိဘက်ကစိုးရိမ်ပူပန်ကြောင်းကြရတဲ့အရာတွေဘွားကနေဆိုသလိုအကောင်းကြီးကြုံတွေ့ရတာနောက်ပြီးတော့စိတ်ချမ်းသာစရာတွေကြုံတွေ့ရတာဒါမျိုးတွေတွေတမိတ်ကောင်းရှိပါလိမ့်။တောက်ကြသားသမီးချင်းမိတ်ဆွေတွေအကန့်အထောက်ပံ့ဖြစ်စေတဲ့ယရိယာကောင်းလေးပေးချင်ပါလိမ့်။ ဒီသားသမီးချင်းမိတ်ဆွေများတွင်ဆက်ရှိရနေမှာ20လရည်ကြီးအလုတ်ကန်ကနေစပြီးဟောပြောပြပါပဲဖြစ်ပါတယ်ရှင်။စနေသားသမီးချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့အရန်ကန်ကောင်းပါလေအလုတ်ကန်ခွင်လန်းကောင်းနေပေါ်လာပါလိမ့်မယ်။မိမိအနေနဲ့ကိုယ်ကမမျှော်လင့်ထားဘူးသို့တော်ကိုယ့်စီကိုပဲအလုတ်ကန်ဆက်ဆက်ပြပြရောက်လာတာမျိုးလေးလည်းကြုံရတတ်ပါတယ်နော်။ ဥစ္စာပစ္စည်းတမူးကြီးပစ္စည်းများဝင်လာပါလိမ့်မယ်။မိမိမျှော်လင့်တောင်းထားတဲ့အတိုင်းတမူးကြီးပစ္စည်းတွေဝင်လာပါလိမ့်မယ်။
မိတ်ဆွေပေါင်းတဲ့ပတ်သက်ရင်တော့ဘသူကိုမှယုံကြည်လို့မရပါဒါကြောင့်မလို့တတိထားပါနော်အဲ့တော့စနေသားသမီးချင်းမိတ်ဆွေတွေကိုအခုညီပေးမဲ့သူကဘုံတော်ဖူးသားသမီးတွေပဲဖြစ်ပါတယ်ဆွေမျိုးသားချင်းညီကိုမောင်တော်နဲ့ပတ်သက်ပြီးတော့မိမိကစိတ်တိုင်းမကြတာအဲ့တော့မိမိဒီခံစားမှုမကောင်းတာအတိုက်အခိုက်နောက်ဆက်ကလေးဆွေမျိုးသားချင်းနဲ့ပြောဆိုရတာဒါမျိုးလေးတွေကျွန်တော်မှာပဲဖြစ်ပါတယ် အင်းတို့ရဲ့မိသားစုရဲ့တော့အဆင်ပြေသွားမယ်ကို့မှာဘလို့စိတ်နှောက်ရှက်မျိုးပဲကြုံကြုံဘလို့အခက်ခဲမျိုးပဲကြုံကြုံအင်းတို့ရဲ့ပတ်သက်တာမိသားစုရဲ့ပတ်သက်တဲ့ကိစ္စရဲ့ဒီအကုန်လုံးအဆင်ပြေသွားမယ်အောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်အတိုက်အခိုက်နှောက်ရှက်ကလေးတို့ရှိပါတယ်တတိထားပါနော် အချီးနဲ့ပတ်သက်ပြီးတော့အချီးမှာကောင်းကောင်းပြောင်းလဲခြင်းတွေကြုံတွေ့ရမှာပဲဖြစ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်လည်းပဲမိမိအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အဆင်ပြေနေတာမျိုးကြည်နူးစရာမျိုးဒါမျိုးလေးကျွန်တော်တတ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့ဘယ်လိုစိုက်ပါအဓိကတော့အာရုံချောင်းအာနေတာအမြဲတမ်းကောင်းမှုတွေတာကောင်းကြိုက်နေတာဒါမျိုးလေးလည်းဖြစ်တတ်ပါတယ်အေးချမ်းချင်းငြိမ်
လက်လာပါတဲ့ပတ်သက်ပြီးတော့ရှင်လန်းလာမေးဒီတစ်ပတ်တာဆက်ရှင်ရဲ့ကနေနဲ့ဆက်လျင်းနေတီဝင်လာတော့ဝင်ကြည့်သည်အလှူတန်းနေပို့၍လောက်ကံရမေးမမျော်လင့်မဲနဲ့ထူပြစ်သွားတာမျိုးလေးလည်းဖြစ်တတ်ပါတယ်အားလုံးရဲ့ပတ်သက်ပြီးတော့ပူပန်ဆရာအောင်ချုံကိုပြီးကြည့်လိုက်တဲ့အခါမှာမိမိအနေနဲ့ကိုယ့်ရဲ့အောက်လိုက်ငယ်တာကိုယ့်ရဲ့ဒီသားသမီးကိုယ့်ရဲ့ဆွေမျိုးသားချင်းအတွက်ဒီ
ပြီးလို့ဆောင်ရရမယ်ရတရားလေးကမိမိအနေနဲ့စေဝါတက်စာလူတန်းပေးရမယ်အဲ့တော့တကြီးရွယ်ဦးပဲဖြစ်ဖြစ်မိမိနဲ့တက်တူရွယ်တူပဲဖြစ်ဖြစ်မိမိတဲ့ငယ်ရွယ်တဲ့သူပဲဖြစ်ဖြစ်စေလူတန်းလိုက်ခြင်းဖြင့်ကိုဖြစ်နေတဲ့ဒီတစ်ပတ်တာအခက်အခဲတွေဟာလုံးဝမတောင့်မနေပဲနဲ့ရင်းမြန်ဆန်ဆန်အစီအပြေသွားမယ်အကောင့်တွေပေါ်သွားမယ်လို့တွေ့ရပါတယ်ရှင် ဘုရားနာမတော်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 ဘုရား
ဒီရပစီယောဒီဇရတော်ခန္ဓာအရုပိညာညာမညာနိဒီယပစီနပစေယောဇရတော်မဟာဘူတာညာမညာနိဒီယပစီနပစေယောဟောကနိခေနမရူပညာမညာနိဒီယပစီနပစေယောစိတ္တစေတိကာဓမ္မစိတ္တသမုဌာရူပာနနိဒီယပစီနပစေယောမဟာဘူတာဥဒါရူပာနနိဒီယပစီနပစေယောသကနသကဝိညာဏဓာတုယာဓမ္မကနိစ္စဓမ္မာနနိဒီယပစီနပစေယော ဘောဓာနသောတာဝိညာဏဓာတုယာဓမ္မကနိစ္စဓမ္မာနနိဒီယပစီနပစေယောခန္ဓာယနာကနာဝိညာဏဓာတုယာဓမ္မကနိစ္စဓမ္မာနနိဒီယပစီနပစေယောဇေဝယနာဇေဝဝိညာဏဓာတုယာဓမ္မကနိစ္စဓမ္မာနနိဒီယပစီနပစေယောယေရူဝနိဒီယမနောဓာတုသာမနောဝိညာဏဓာတုသာဝိတ္တန်တိ ဓမ္မဝဏ္ဏဓာတုရာဇာမနောဝဏ္ဏဓာတုရာဇာဓမ္မကနိစ္စဓမ္မာနနိဒီယပစီနပစေယောဥပနိဒီယပစီယောဒီပုရိမာပုရိမာကုသလဓမ္မအပစီမာနပစီမာနကုသလဓမ္မာနဥပနိဒီယပစီနပစေယောပုရိမာပုရိမာကုသလဓမ္မအပစီမာနပစီမာနအာကုသလဓမ္မာနဂေတိစီဥပနိဒီယပစီနပစေယောပုရိမာပုရိမာကုသလဓမ္မအပစီမာနပစီမာနဗျာဂနမာနဥပနိဒီယပစီနပစေယော ပူရိမာပူရိမာအာဟုဒလာဓမ္မဝိသိမာနပစ္စည်းမာနအာဟုဒလာဓမ္မနဝိနိဒပစီနပစေယောပူရိမာပူရိမာအာဟုဒလာဓမ္မဝိသိမာနပစ္စည်းမာနဟုဒလာဓမ္မနဣတေတိဝိနိဒပစီနပစေယောပူရိမာပူရိမာအာဟုဒလာဓမ္မဝိသိမာနပစ္စည်းမာနဗျာဂနမာနဝိနိဒပစီနပစေယော ပူရိမာပူရိမာဗျာဂနဓမ္မဝိသိမာနပစ္စည်းမာနဗျာဂနမာန ဝိနိဒယပစီနပစေယောပူရိမာပူရိမာဗျာဂရဓမ္မဝိသိမာနပစ္စည်းမာနကုသလဓမ္မနဝိနိဒယပစီနပစေယောပူရိမာပူရိမာဗျာဂရဓမ္မ
Buddhism, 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 Buddhism,